ဒီနေ့မှာတော့เนาะကျမတို့ตา17ယောက်စီကိုကျမတို့ရောက်လာပြီဖြစ်တယ်ရောသက်ရဲ့အကြောင်းကိုဒီနေ့မှာကျမတို့ဆွေးနွေးသွားမှာဖြစ်တယ်လာမယ့်နေ့ရက်ဒီမှာတော့ဘင်ယာမင်ရဲ့အကြောင်းကိုကျမတို့ဆွေးနွေးမယ်ဆိုရင်ဣသရေလ12နှစ်စလုံးရဲ့အကြောင်းကိုကျမတို့ဒီကာလမှာအတူတကွလေ့လာခွင့်ရခဲ့ပြီဖြစ်တယ်ကျမယုံကြည်တယ်အားလုံးလည်းဒီအကြောင်းရအဖြစ်အထူးပဲကောင်းကြီးရနေလိမ့်မယ်လို့ယုံကြည်တယ်။ကျွန်မကိုတိုင်းပင်လင်လေ့လာတဲ့အခါမှာဟောပြောတဲ့အခါမှာဖခင်ရဲ့တွင်တင်ပေးခြင်းတွေများစွာခံရတယ်။ဖခင်သခင်ဟာကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်ဆိုတာကျွန်မနားလည်ရတယ်။ဖခင်တယောက်ရဲ့နှလုံးသားဟာကိုယ့်ရဲ့သားသမီးတွေအပေါ်မှာဘလောက်တောင်မှကောင်းကြီးပေးဖို့ရန်အတွက်တာဆူနေတယ်လေဆိုတာကိုကျွန်မတို့မြင်တွေ့ရတာဖြစ်တယ်။ပြီးတော့ကောင်းကြီးမင်္ဂလာဟာအလွန်ပင်diverse ဖြစ်တယ်เนาะများပြားလွန်လှတယ်ဆိုတော့ကျမတို့မြင်ရတယ်အချို့ကကောင်းကြီးလို့ပြောရင်ငွေကြေးကောင်းကြီးတစ်ခုတည်းပဲတည်တယ်ဒါပေမဲ့ဖခင်ရဲ့ကောင်းကြီးမင်္ဂလာတွေမှာကျမတို့အများဆုံးသောကောင်းကြီးမင်္ဂလာတွေရှိရဉာဏ်ပညာနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာနေရာနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာเนาะကျမတို့နာခံခြင်းအဖြစ်ရတဲ့ကောင်းကြီးမင်္ဂလာပြောင်းလဲခြင်းအဖြစ်ဖခင်ပေးတဲ့ကောင်းကြီးမင်္ဂလာစသဖြင့်ကျမတို့အများကြီးကျမတို့မြင်ရတယ်အကယ်လို့မိတ်ဆွေဒီ series ကိုနားမထောင်ရသေးဘူးเนาะအချို့အပိုင်းတွေပဲနားထောင်ရသေးတယ်ဒါပေမဲ့12ယောက်စလုံးရဲ့ကြောင်မသိရသေးဘူးဆိုရင်ပြန်ပြီးတော့ကျမတို့နော် YouTube channel တွေမှာပြန်ပြီးတော့နားထောင်ပါလို့အားပေးခြင်းနဲ့ study လုပ်ပါကျမတို့ဖရာသခင်ရဲ့ကျမတို့ရဲ့အသက်တာမှာပေးခြင်းနဲ့ကောင်းကြီးမင်္ဂလာတွေဟာဘလောက်တောင်များသလဲဆိုတာကျမတို့တွေ့မြင်ရတာဖြစ်တယ်အာမင်ပြီးတော့ဒီကောင်းကြီးမင်္ဂလာတွေဟာကျမတို့သက်တာထဲမှာအားလုံးကိုဖရာသခင်ဟာယေရှုခရစ်အားဖြင့်ကျမတို့ကိုပေးခြင်းနဲ့ကျမတို့ဟာယေရှုအားဖြင့်အာဗြဟံရဲ့မျိုးနွယ်တွေဖြစ်တဲ့ဒီဣသရေလ12နွယ်လုံးရဲ့ကောင်းကြီးမင်္ဂလာဟာကျမတို့နဲ့လည်းသက်ဆိုင်တယ်ဟာလေလုယာအဲကျမတို့နှုတ်ကပတ်တော်သိမယ်ဆိုရင်သင်ရဲ့ကောင်းကြီးဟာဘလို့ကောင်းကြီးတွေလဲဆိုတာကိုသင်သဘောပေါက်နားလည်လာမှာဖြစ်တယ်အာမင်ဟုတ်ပြီအခုကျမတို့ဒီနေ့မှာယောသက်ကိုသူ့ရဲ့ဖခင်ຢາກົກໄປແດ່ກ້ອງຈີມິງລາຈັ່ງໂຈມາລູອະດູດູກວ່າຈີຕົວມາຜິດແດ່ອັນແມ່ອັນອີ່ຢາບໍ່ຕົວຄິນມາຍໍຕັດສໍແດ່ນໍາເມຍແອະອະດິດເບກະບາເລສໍລາໂຈມາລູອຍິນຊົງຈີຈີຢາອໍກະບາວຈັນຄັນຍີ30ອັງເງ24ມາຈມາລູອະດູດູກວ່າຜັດຢາທາວະພະຍາດີອະຊາໂຕຕາໂກຖັດຢູ່ເປີດໍມູບາຊີດໍຫູຢູ່ລະກອງສໍແລະໂທຕາໂກຍໍຕັດອະມີພຽງແມ່ເລອີຍໍຕັດຫາຢາກົກຊິດແດ່ยาเคลาရဲ့ထန်ကနေမွေးဖွားလာတဲ့သားဖြစ်တယ်။ยาเคลาကတကယ်တော့သူဟာမြုံနေတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်။เนาะလီအာကသူ့အမလီအာကလေးတွေเนาะဟာတဖြုတ်ဖြုတ်မွေးပေမဲ့လေသူကတော့မမွေးနိုင်ဘူး။เนาะသူကတခါတည်းเนาะကလေးမရတဲ့အတွက်ကြောင့်သူ့ရဲ့ဂျွန်မကိုသူ့ယောက်ျားနဲ့ပေးစားเนาะပြီးတော့အဲ့ဒီကလေးကိုသူ့ရဲ့ကလေးလို့မှတ်ပြီးတော့သူကမွေးစားရတဲ့လူတစ်ယောက်ဖြစ်တယ်။ဒါပေမဲ့တရက်မှာတော့ဖခင်ကยาเคลาရဲ့ဆုတောင်းကိုအပြေပေးတယ်။ยาเคลาကိုဖခင်အချစ်ရှုကြွတဲ့အချိန်ရောက်လာတယ်။အဲ့ဒီခါမှာသူ့ကိုတားပေးလာတယ်။အဲ့တားရဲ့နာမည်ကိုသူကဘလို့မှဲ့တယ်လဲဆိုလို့ရှိရင်အခြားသောတားကိုထက်၍ပေးတော်မူပါစေတော့။ငါ့ကိုဖခင်သခင်ထပ်ပြီးတော့ပေးပါစေဆိုပြီးတော့သူ့သားရဲ့နာမည်ကိုယောသက်လို့မှဲ့တယ်။အဲ့တော့ယောသက်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ထက်၍ပေးပါစေတော့လို့အဓိပ္ပာယ်ရတာဖြစ်တယ်။အင်္ဂလိပ်လိုဆိုရင်တော့ some more လို့အဓိပ္ပာယ်ရတယ်နော် some more ထပ်ပြီးတော့ပေးပါ။အာမင်။ဘယ်နှယောက်ကsome more ကိုယ့်ရဲ့သက်တာနေမှာထပ်ပြီးတော့လိုချင်စိတ်ရှိသေးလေလူချို့တွေဒီကိုယ့်ရဲ့သက်တာမှာကောင်းကြီးနည်းနည်းရရင်အဲ့ဒီမှာပဲရောင်ရဲနေတဲ့သူတွေရှိတယ်ထပ်ပြီးတော့ဖရာသခင်စီကရနိုင်သေးတယ်ဆိုတာကိုမသိတဲ့လူတွေရှိတယ်ထပ်ပြီးတော့ဖရာသခင်ပေးချင်သေးတယ်ဆိုတာကိုမသိတဲ့လူတွေရှိတယ်အချို့ကလည်းထပ်ပြီးတော့ရရင်ဟာတာဝန်နဲ့ငါသက်တာမှာများလာမှာပေါ့ငါအဲ့လောက်ထိတော့တော့တာဝန်မယူချင်ပါဘူးဆိုပြီးတော့ကိုယ့်သက်တာမှာထပ်မလိုချင်တဲ့လူလည်းရှိတယ်မိတ်ဆွေကျမတို့လိုလူတွေမဖြစ်ပါစေနဲ့ဖခင်ခင်ထပ်ပေးခြင်းလဲဆိုတော့ကိုယုံကြည်ပါယာခေလယုံကြည်တဲ့အတိုင်းပဲယောသက်ကိုရပြီးတဲ့ခါမှာသူဟာနောက်ထပ်သားဘင်ယာမင်ကိုသူရသေးတာဖြစ်တယ်ဟာလေလုယာအာမင်ကျမတို့သက်တာမှာထပ်ပြီးတော့ရဖို့ရန်အတွက်ယုံကြည်ခြင်းရှိတယ်ထပ်ပြီးတော့ဖခင်စီကနေလိုချင်စိတ်စာငတ်စိတ်ပြင်းပြတဲ့စာငတ်စိတ်ရှိတယ်ဆိုရင်ဖခင်ကျမတို့ကိုထပ်ပေးမှာဖြစ်တယ်ဖခင်ကဘယ်တော့မှကျမတို့ဒီလောက်မှတော်ပြီရက်တန်းလိုက်ပြီမင်းအတွက်ငါထပ်ပြီးပေးစရာမရှိတော့ဘူးဆိုတဲ့အချိန်ဆိုတာမရှိပါဘူးဖခင်ကမိတ်ဆွေကိုထပ်ထပ်ပြီးတော့ကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်ထပ်ပြီးတော့တိုးပွားခြင်းနဲ့ပေးခြင်းနဲ့ဖခင်ဖြစ်တယ်ဟာလေလုယာဖခင်သူရက်လိုက်တော့လို့ဘယ်တော့မှပြောမှာမဟုတ်ကျမတို့ဘက်ကနှလုံးသားကအရေးကြီးတာဖြစ်တယ်ယာခေလာကယောသက်ကိုအဲ့လိုမျိုးသူကနာမည်မှတ်တယ်
ပြီးတော့ပေးပါစေအဲ့ရောသက်ဟာအပြောရမယ်ဆိုလို့ရှိရင်သူဟာနော်ကန့်သက်ချက်မရှိတဲ့လူတယောက်ဖြစ်တယ်သူ့ရဲ့တက်တာမှာသူ့ကိုယ်သူလည်းသူမကန့်သက်ဘူးဖရာသခင်လည်းသူမကန့်သက်ဘူးအချင်းတွေကသူ့ကိုကန့်သက်ဖို့ရန်အတွက်လည်းသူအခွင့်မပေးဘူးအာမင်အဲ့တော့သူ့တက်တာမှာသူ့ဟာနော်ကန့်သက်ချက်တွေအမျိုးမျိုးနဲ့သူကြုံတွေ့ရတယ်ခဏနေလေကျွန်တော်တို့အတူတကွာလေ့လာသွားမယ်ဒါပေမဲ့သူ့ဟာ
ကောင်းကြီးပေးခြင်းခံစားလာရတာဖြစ်တယ်။ဟာလေလုယာဖခင်ကเนาะကျမတို့ရေကိုစံစာမပြောပြီးသားဖြစ်တယ်ရတတဲ့လူကိုထက်၍ပေးအောင်မယ်ရတတဲ့လူဆိုတာဘာလဲလက်ခံတတ်တဲ့သူကိုယ့်ရဲ့တတတဲ့မှာဖခင်တစုံတစ်ခုပေးလိုက်ရင်ပေးလို့ရတဲ့သူဖြစ်တယ်ဆိုရင်ဖခင်ကအဲ့လိုလူတွေကိုထက်ပေးအောင်မှာဖြစ်တယ်။အာမင်အချို့လူတွေကလက်မခံတတ်ဘူးမရတတ်ဘူး เนาะจมารู้อโชก็เป้รอเป้ตัดเลยทําไมไม่ยัดตัดเลยฤาษีกูเยตะตาเนี่ยมาพยาธิสงทุกข์เป้ลาปุ๊ดแล้วไม่คันနိုင်มูไม่ยอมจีနိုင်มูไอ้หลูฤาพยาทับไปลุเนี่ยวินคันมาอูจมาเนี่ยดูงายัดตัดตัวดูผิดเลยงาพยาเกณฑ์ถ่ายล้วยเป้อ้อมเลยฮาเลลูยาอาเมนเออพยาก็เนาะยาเคลาโกยอตัดโกอฉิ่งตันเนี่ยอาคามาเป้เลยอพยาเยอฉิ่งโกจมารู้ส่องเมซูยอะกองซงโดอะยาฤาเลยเม အမေတကယ်ရခေလာသူ့အမနဲ့သူနဲ့ကြားရကပြင်းထန်နေပြိုင်ပွဲကိုနှစ်ပေါင်းများစွာသူဆင်နွှဲခဲ့ရတာဖြစ်တယ်အเจ้าမဲ့ပြန်ခဲ့ရတယ်တကယ်တော့ညီအမနဲ့ရောက်တယောက်နဲ့တယောက်ချစ်ရမယ့်အစားတယောက်နဲ့တယောက်ကြားထဲမှာမငြိမ်မဝတ်မှုတွေနဲ့မိသားစုထဲမှာပျော်ရွှင်မှုမရှိဘဲနဲ့တွားလာခဲ့ရတယ်နှစ်ပေါင်းများစွာဖခင်ရဲ့အချိန်ဟာအကောင်းဆုံးအချိန်ဖြစ်တယ် ကျမတို့တစ်ခါလေးမှာကျမတို့ဖြစ်ချင်တဲ့အရာတွေချက်ချင်းမဖြစ်လာတဲ့ခါမှာလူကစိတ်တကြတတ်တယ်လူကအခြားနီးလန်းတဲ့ကြိုးစားတတ်တယ်ဒါပေမဲ့မိတ်ဆွေဘေးအရာကမှဖခင်အချိန်မကြရင်ဖြစ်လာမှာမဟုတ်ဘလို့ပဲကျမတို့ကြိုးစားပါစေဘလို့ပဲကျမတို့လူရဲ့အကြံဉာဏ်ထုတ်ပြီးတော့အားထိုက်ပြီးတော့လုပ်ပါစေဖခင်အလိုတော်မရှိရင်ဘေးအရာမှဖြစ်လာမှာမဟုတ်ဒါပေမဲ့ဖခင်အချိန်ကြပြီးဟေ့ဆိုရင
Kila Paya Ching Jare Kama Da Yodaku Namay Lakanani Yala Pede Ame a Paya Ching Jala Bisoyen thing at the Darima Namay Lakanari Pilalime Romiswe A Kuchema thing at the Darima Payakin Chodo Yari Now Nini Suyen Say the Majaban Celebrito Yongjiba Paya can kuma be dira Mabiro ma mulu maho Paya can be me Yongji jin and celebrito sama Ning that chin and celebrito sama Masoye ne Mubuane Payad can be a chain jarry kama La paso aluloma pide Ame and we tomorrow a road di yota ha Yakila dwe along one yaw siari Yulare tati al pide Pioamis chitumano tan neyaw shiba to chuma bila honey muire tan neyaw shire Dabe mele Tokaro, Yota Capatama, Uzon, two ill, one ill, baby, muitare, tapiretra, two to a tambo shireta, pite, two to a ye jire near my bar. A deep yen, two dear tato of him hoba, Yako to lay, ditaga a yango, or tambo jie. That's only Yako gali, Yota coop a yan chite, po beetle to it, a child tarried her, Nenata po beetles or Jamaru Dria. အဲ့တော့ဒီသူတို့ရဲ့မိသားစုကအစခရေကအကူကအရင်ခရေကရှုပ်ထွေးမှုတွေရှိပြီးသားမိသားစုကြီးတစ်ခုဖြစ်တယ်ညီမနှစ်ယောက်ရဲ့မတည့်တဲ့ကြွားတွေကနေပြီးတော့နော်မိသားစုကအဲ့မှာခရေကပြဿနာ ဒါပေမဲ့အဲ့ဒီထဲမှာယောသက်လည်းမွေးလာရောပို့ပြီးတော့ပြဿနာတွေများလာယောသက်မွေးလာတဲ့အခါမှာကျန်တဲ့ညီအကိုတွေကယောသက်ကိုမနာလို့ဖြစ်တယ်သူတို့ရဲ့အဖေယာကုတ်ကယောသက်ကိုအခြားသားတွေထပ်ပို့ပြီးတော့မျက်နှာသာပေးရဆိုတော့တွေ့ရဘာလို့ဆိုသူအရန်ချစ်တဲ့ဒါနော်အရန်ချစ်တဲ့မိမယာခေလာကနေမွေးလာတဲ့သားဖြစ်တာတကြောင်ပြီးတော့သူအရန်အသက်ကြီးတဲ့အချိန်ကြမှာ
ยาเรตตาผิดนี่ล่ะตะเจ้าเนาะอะตัวอ่ะดีตาโกปูพี่แล้วญัตนาตาไปเลยสว่าจมรุเมียนเนี่ยตู้โกตู้เพกะละปะได้กုတ်เอ็งจีนี่ฉုပ်ไปเลยเนาะเจนเนี่ยอะนี่โกเรียอะนี่วิญญ์โกไม่อยากตู้เตี่ยวเท้กะเวดีอะยังตัวอีส่งเลยเนี่ย จมารุยอตะกะเลยตู้เผยตู้โกฉิมันติเดอะคามาอะยังโกคอนฟิเดนซ์ชิเดลุงเงเลเตียวဖြစ်တယ်เนาะအဲ့တော့သူရဲ့မိသားစုဟာအစကတည်းကရှုပ်ထွေးနေပါတယ်ဆိုမှာယောသမွေးလာတယ်သူ့အဖေအဲ့လိုမျက်နှာသားတွေပေးတယ်မျက်နှာလိုက်ပြီးတော့အင်ဂျီတွေပေးတယ်ယောသကလည်းကွန်ဖီဒန့်ရှိတယ်လူတယောက်ဖြစ်နေတယ်အဲ့ဒီအရာကပို့ပြီးတော့ဂျန်နဲ့ညီအကိုတွေကိုမနာလို့ဖြစ်ဖို့ရန်အတွက်ပို့ပြီးတော့တွန်းအားပေးတ
ကောင်းလိုင်းစီးနေကြတဲ့အချိန်မှာကျွန်တော်ရဲ့ကောင်းလိုင်းကိုကြံတဲ့ကောင်းလိုင်းနေအားလုံးတင်းတို့ရဲ့ကောင်းလိုင်းနေအားလုံးကဝိုင်းပြီးတော့ရှစ်ခိုးကြတယ်လို့ပြောတယ်။ယောသက်အတွက်ကတော့ဒါကောင်းတဲ့အိမ်မက်ဖြစ်ပေမဲ့သူ့အကိုရဲ့အတွက်ကတော့ဒါတိတ်ကောင်းတဲ့အိမ်မက်မဟုတ်ဘူးဖြစ်တယ်။အဲ့တော့လည်းအိမ်မက်ကြောင်းနေဘာဖြစ်လဲသူ့ကိုပို့ပြီးတော့မုန်းကြတယ်။ဟာမုန်းနေဆိ
ตะเกโกไม่ใจดาแล้วเราไม่ใจกูเลยสิตะแยมมาตัวตะพูที่เรามาซึนซ่าเลยไอ้ลောက်ที่เรามาตรุยอตะอปอมาจี้ไม่ยาดายอตะปอมาตรุยถ้าได้ใส่นะลงอ่ะไอ้ลောက်ที่เรามาเปลี่ยนท่านน่ะဖြစ်တယ်ဒီจั้นซ่าอปูยี้ท่าน่ะหมုံးเนี่ยซวยสะกะลงอตรงท่าน่ะอปูยี้ท่าน่ะหมုံးตะเกโกม้งน่ะ တော့တရက်မှာလဲသူကထပ်ပြီးတော့အိမ်မက်မက်တယ်သူ့ရဲ့အိမ်မက်ထဲမှာနော်နေလာနဲ့ကျေဆက်တလုံးကသူ့ကိုရှစ်ခိုးတယ်လို့ယောသက်ကအိမ်မက်မက်တယ်အဲ့ဒီခါမှာလဲဟာသူ့ရဲ့ညီအကိုရဲ့စိတ်ဆိုးကြတယ်ဒီခါမှာတော့သူ့အကိုရဲ့ပဲမကောက်သူ့ရဲ့အဖေကပါစိတ်ဆိုးတယ်အဲ့ကျွန်မကဘောက်ကြမ်းခန်းကြီး 30ဆင်စစ်လာပြီးဥညွတ်ချရမည်လို့ဟူဆိုရဲသူ့ကိုဆုံးမလေးအကိုတို့ဒီသူ့ကိုညူစုကြပြီးအဘဒီထိုးအရာကိုမှတ်လေအဖေကသူ့ကိုယူပါယုံပေးတယ်ဒါမဲ့အဲ့ဒီယူပါယုံကသူ့အတွက်ဂျန်နဲ့လိုတဲ့အားလုံးသူ့ကိုမုံမုံရန်အတွက်ဖြစ်နေတယ်ဂျန်နဲ့သူ့ရဲ့အဖေသူ့ကိုယ်တိုင်သူ့ကိုအရန်ချစ်ပါတယ်ဆိုတဲ့အဖေသူ့ရဲ့ဟီးရိုးစ် သူ့ရဲ့လုကပ်လို့ရတဲ့သူကိုရိုင်းကသူ့ကိုပြောတယ်ဒါမှမဖြစ်နိုင်ဘူးမင်းအလုံးမပြောနဲ့အဲ့မင်းမာနာကြီးပြီးပြောတာဆိုပြီးတော့ယောသက်ဟာပြောခံရသူဟာတကယ်တော့သူ့ကိုယ်သူချီးမြှောက်ခြင်းလို့ပြောတာမဟုတ်ပါဘူးယောသက်ရဲ့အိမ်မက်ကိုကျမတို့ပြန်ကြည့်ကြည့်ပါသူကအိမ်မက်အနောက်ကိုသူတစ်ခုမှမပြန်ပါဘူးသူမက်တဲ့အတိုင်းကိုသူပြောတာဖြစ်တယ်ဒါမဲ့သူမက်တဲ့အိမ်မက်ကိုကျန်တဲ
Jimaru Bamia the Lazaro. Jota ha. Do yet the dama payaye gongji beijing or do ha canzaya be me. The pamale, thugo, mone duri, shinny days, or Jimaru doya. At the Kalima Jimaru, the payaye gongji beijing or canzaya. Gongji mingle out Jimaru lojane. Demet the pama Jimaru tibua, a gongji mingla ha. The Kadiama. Then was sanjane durine at to do la dead. Gongjine at to do. Yendurile pala dead. The Kalima yendure at the yenchere luripine nine. The Kalima, then go rain a ma Yendulo me pisse chimu. Eight jamulu gongji mea and our nevasi, not thrown away to nagenes or a lumuripine nine. You the galumupide. Two to gongji minglaha, gigi she. A pair to a yenchere. Now, so many magabaujan can you lazer guma yako, dario gongji bere chima, yota yare gongjia, alunjima rapide. A gore etema,
Tuha Prince Pimelo Bure. Oh, so yare du Pime, Ni Coreo. Oh, so yare du Pimelo Bure. Tabi me, any duha. But what the shall Romaro? Tuo Zuamelu to Sanjinke. Yoda ha. Ni a Korea chichimi damakaya. Mondi jinne du chibian liar. Tame Era kesam shidi. Tu chit at tu ye a pay, tu wo chip bares with tu ye a pay goring at tu woman yongji. Miss with dila. Tomorrow ha, the Kalima yota lumu pitchin jar. Nga yota lumu kanji kanzai de gomabe. Nga yota lumu yanada kanzai de gomabe. Nga yota lupia chimia de gomabe. Ha. Nine at Kulong gate in Elu, Gabata Kulong Sakam, Namu Kambaji and gate in Elu Pin, take Gaumabe. I mean, you're the Lumu Pietam, a solution of the Mamma Pietan Jim Pieter. You're the Gamji Rajmar Lugin, Edame, you're the Pietangere Boa, Rajmar Lugin Jow. You're the Pietangere Boa, Lore, Tataram Ho. Dame and Ozia Gaune Yaga, you're the Pietangere Boa Tataga. Paya to Bashi, Boa at the dab, said. I don't jump your nine lay solution. Gabaljan candy, laser coma. Yota go yako beat a gong you, Jamane to Pajia, and the sun in the Sachama. Yota the tan no pube. Yerinama tamma do pubin pee. A keller do the o yoboma jo dwajai. Lay the maro di tugo and your tie a long yin zip dikajai. Dodole to eat lady amyo. Tukai no lenda dodi. Yako and your night to go jido paya e leptin laga. Thotain di hudo. Eat rela and your eat chopin laga. Tingo mazaro mudo. Ting eat a ba eat paya the king apian laga. Tingo gongji bero mudo. And nana de goshin apian laga. Kai maleshi. To paya the eta mogong e mingla. Aung nan nedo a ye e mingla. Dan is sign of Mingala, one is sign of Mingala Rupin thing with Gongji Piro Mugazido, thing about Pedo Gongji Mingaladi, Tara down on a Pido Gongji Mingala, Tara gone on a Nitta Puedo, a Yaru Tatta, you may eat Tomingaladi Yoda Gamo, in mimic a corodre, a G a gay pito do eat gong tapoma, they out bazido. Ame, Erdima Pitama was on Babiolezo, Yoda had ten do pubim pide, ye doin namas, ten do pubim pide. A color to the old yoboma, Joe Dwajare. Yoda go, don't pay Yakoka. The yema to de dobilo tene. The mele, piembro, twequia lare. Twequia bro to ne to ego to be my life bureau nere. The merry chima, now song to de song ha nere chima. Yako yet the de song ha nere chima, my yota go. Yakoka blue gumji be lazuro. Mata meha tando pubim pite. The chain on our to die a muddy, to jack her on our own. Nata, my pin, I moo, men pure, a yam a pin, I moo. Men on Nayo, me and meo, me and ye a corio, a shikuam is a hola. I may do it a pay at the chain on a to go, namely, cave me. Do it pay at the chain on a to it a mako, I'm a big cave me. A cool chain maro, yota badules or two pick among the doabi pite. Yota badules or two pick up. The boba die, mata me ha tan no pubim chit. Me ha jedrin nama side pubim chit. Pajam look pubim to quat them other lazy. To so you re, ye that she de draja. Ye a county niama to ha pout it at drajamlu to a tan. Any jedrin abdule solution, payat kim bombs on up chit. Jot the me ha payat the kine toa lare at draja. Payad can have me a con apted at Raja. Payad take on a me a con out me has so you dead at Rajamlo, then had the mother do pity. Namel delouti pilla melung amatin how. The chain or me a medigung am young cave. Delouti and you the lunet the lan I melung amatin cave. A shame I see that had it oldie she care. Jago gali tu dago. Tu die a mel badan to arm a belezo. Tu matin tabu pity. ตุตาหาตะเกโกลูเรอาลองอุญญะยะลောက်เตอธิผิดลาเมลุตุมะทินทาเนี่ยเมษวยจมเปียวปะจินเลยตินบวาตะตาหาลูเรทินทาแทปูปิ๊ดจีเมลิเมลูเรติ้งโกมะทินทาวุผิดเลยเมปะวินจินอ่ะโชติ้งโกมะฉิดเตลูเรมะทินทาดาทาไลดอติ้งโกไรเลซาอาจัตยะเรลูเรโกไรงะเปลินติ้งโกมะทินทาดาผิดกองผิดเลยเม
အမေဖျားသခင်ဟာတဲ့ပုံမှာထားတဲ့အကြံစီတွေကသူတို့မထင်ထားလောက်တဲ့အထိကြီးမြတ်တာဖြစ်တယ်။အာမင်။သူမထင်ထားဘူး။ဘာဖြစ်လို့လဲဆိုတော့သူကိုယ်တိုင်ရဲ့အသက်တာမှာယာကုတ်ကအဲ့လိုကြီးမြတ်တဲ့အရာတွေကို တယ်ယာကုတ်ကသူမထင်ထားဘူးဖျားသူ့ကိုလည်းအဲ့လိုကြီးကြီးမားမားမသုံးတဲ့အတွက်ကြောင့်သူ့အနေနဲ့လုံမယ်ဆိုလေအစီတားတွေအများကြီးရှိတယ်သူဆိုဘဝမှာသူကြုံခဲ့ရတဲ့လာဘန်နဲ့အေးတော်နဲ့သူ့ဘဝဟာတော်တော်လေးကိုနော်ရုံးကန်ခဲ့ရတာဖြစ်တယ်အဲ့တော့သူလည်းသူသားယောသက်ကအဲ့လိုကြီးကြီးမားမားတွေနိုင်ငံတွေကိုကယ်တင်တဲ့လူဖြစ်လာမယ်လို့တခါရဲ့ကြီးမြတ်တဲ့ယာထူးနဲ့ เอ็มพายร์ตะคู่ကိုအုပ်ချုပ်ခွင့်ရတဲ့လူဖြစ်လာမယ်လို့သူလုံးဝမထင်ထားဘူးဖြစ်တယ်ယာကုတ်အဲကြောင့်လေသူကပုံမှန်လင်းလင်းပြောငါသားအဲ့ဒါမဖြစ်နိုင်သူရဲ့အထဲထဲမှာမယုံကြည်နိုင်ဒီနေ့မိတ်ဆွေကျွန်မပြောချင်တယ်အချို့လူတွေနောက်မျိုးဆက်တွေကိုအထင်သေးကြတယ်သူတို့မျိုးဆက်မှာမဖြစ်နိုင်တာနဲ့နောက်မျိုးဆက်တွေမှာဖြစ်နိုင်မှုလို့ပြောကြတယ် ငါတော့မှမဖြစ်တာမင်းဘယ်လိုလုပ်ဖြစ်နိုင်မှာညီညီနေအိမ်မမမနဲ့ငါတို့ခင်မှာတော့မှနိုးထားမှုဖြစ်တာမဟုတ်မင်းခင်မှာဘယ်လိုလုပ်ဖြစ်မှာငါတို့တော့လုံနိုင်ခဲ့တာမဟုတ်ဘူးမင်းလုံနိုင်မှာမဟုတ်အဲ့ဒီတွေးခေါ်ဟာကျမတို့သိမှားတာဖြစ်တယ်ဖယားသခင်ဟာမျိုးဆက်တစ်ခုပြီးတစ်ခုကိုတာပြေးချီးမြောက်တယ်ဖယားကမျိုးဆက်တစ်ခုပြီးတစ်ခုကိုတာပြေးပိတ်သိမ့်တာဖြစ်တယ် အကျွန်မတို့ဒီနောက်မျိုးဆက်တွေကိုကိုမလုံနိုင်တိုင်းကိုအသက်တာမှာမခံစားခဲ့ရတိုင်းကိုအသက်တာမှာမမြင်ခဲ့ရတိုင်းနောက်မျိုးဆက်တွေကိုမကျင့်သေးပါနဲ့မဖြစ်နိုင်ဘူးလို့မပြောပါနဲ့သူတို့ရဲ့အိမ်မက်တွေကိုမတတ်ပါနဲ့သူတို့ရဲ့ယူပါယုံတွေကိုမဖြစ်နိုင်ဘူးလို့မပြောပါနဲ့ကျွန်မတို့စာဆောင်နေချိန်မှာကျွန်မမေကာ church ချို့လူကြီးတွေကကျမကိုပြောတယ်။နင်အိမ်မက်အရန်ကြီးကြီးမထားနဲ့မဖြစ်လာရင်ခံစားရမေး။မဖြစ်လာရင်ခံစားရမှာဆိုလို့သူတို့ကကျမကိုပြောအိမ်မက်အကြီးကြီးမထားနဲ့။ဘာကြောင့်မလို့လဲဆိုသူတို့ဘဝမှာလည်းအဲ့လိုပဲဖြစ်ခဲ့လို့လေ။သူတို့လည်းအိမ်မက်ကြီးထားခဲ့တယ်ဒါပေမဲ့မဖြစ်လာ။အဲ့တော့ဘာဖြစ်လဲ။သူတို့ရဲ့အတွေ့အကြုံအရာနောက်မျိုးဆက်တွေသူတို့အကြံဉာဏ်ပေးတာဖြစ်တယ်။နောက်မျိုးဆက
ပြောချင်တယ်ယုံကြည်ခြင်းမပါတဲ့အကျဉ်းဉာဏ်တွေကိုအာမင်သွားမထူပါနဲ့အဲသူတို့ဘဝမှာမဖြစ်လာရင်သင်ဘဝမှာမဖြစ်လာမှာမဟုတ်ဘူးသူတို့မမြင်ခဲ့ရတိုင်းသင်မမြင်ရမှာမဟုတ်ဘူးသူတို့မချမ်းသာတိုင်းသင်မချမ်းသာနိုင်တာမဟုတ်ဘူးဘုရားသခင်ဟာတဲ့ကိုယူပါယုံပေးတယ်ဆိုဘုရားရင်တဲ့ကိုစကားပြောရဆိုရင်အဲ့ဒါကိုအာမင်ထူပါ လူတွေရဲ့အတွေ့အကြုံလူတွေရဲ့ခံစားချက်အဲ့ဒီအရာတွေကိုသွားပြီးတော့ကျမတို့အာမင်ထူရမှာမဟုတ်ဘူးဖြစ်တယ်။ယာကုတ်ကသူ့သားကိုတစ်ချိန်လုံးကသူကပြောရမယ်ဆိုရင်သူမကြုံခဲ့သူမဖြစ်ခဲ့ရတဲ့အတွက်ကြောင့်သူ့သားလည်းဖြစ်နိုင်မှာမဟုတ်ဘူးလို့သူထင်ခဲ့။အဲ့ဒီအတွက်သူအာမင်မထူပေးနိုင်။ဒါမဲ့သူသိဆုံးခါနေတဲ့အချိန်မှာတော့ယောသက်ကိုသူမြင်တယ်။ယောသက်ဟာဘလောက်ထိတောင်မှတန်လဲဆိ
shin shi jin ga ao mien jin go yu sang pe la le so ra tu mien ya la phit de de jima byo me tin da la ma phaya ne da man twa ba phaya ne da connection ma pyet si ne ye dwin na ma tin ha site de pyo bin phit de so yin au yo re a long ma tin ha jaw twa le ma au yo so ba le a si da go byo da phit de mien bu de ma la ဒါခါလေးမှာအပင်ပြန်ပေါက်ချင်တယ်ဒါပေမဲ့နယံကြီးကကာထားတဲ့ခါမှာအိုယိုးကြီးကကာထားတဲ့ခါမှာပေါက်လို့မရဒါပေမဲ့တန်နဲ့ပြိုးပင်တွေကဘာလို့လဲသိလားအဲ့ဒီအုတ်ယိုးတွေကိုကျော်သွားတယ်အချို့သူပြိုးပင်တွေအဲ့အုတ်ယိုးတွေတော့မဖောက်ပြီးတော့ဟိုဘက်ချမ်းကိုထွက်သွားသေးတယ်အရေးကြီးတာအစည်းအသားရှိတာအရေးကြီးတာမဟုတ်အရေးကြီးတာဖျားနဲ့ connection ရှိပြီးတော့ strong ဖြစ်ဖို့အရေးကြီးတာဖြစ်တယ်အာမင်ယောသပ်အပေါ်မှာယာကုပ်ဟန်ကောင်းကြီးပေးတယ်ကျမမြင်တဲ့အရာကတော့ယာကုပ်ကယောသပ်ကောင်းကြီးပေးတဲ့အခါမှာအနာဂတ်အတွက်ကောင်းကြီးပေးတာလည်းဖြစ်တယ်လို့နောက်တစ်ခါသူမြင်နေရတဲ့အရာကိုယောသပ်အပေါ်မှာ confirmation ပေးတာလည်းဖြစ်တယ်
confirmation prophecy to anagama long may a yari lepio popia, she the low, a cool leshi chema to long need a yari gule popia, a yari leshi. Jacoha, yota prophet pure kama, illumu pite, nagane patabiro, a cool leshi chinga, yota bdules re yaule, yagoga popiani. Yota mien, yagoga mien, yota ha, damem ho, yota ha, payane, a to do toare lupite, a seedari, a long to jo pietine. Yoda Payane de Gate Wari Lupide Payane de Gate Wa Lule to Jomiare Sidari go to Jonina. To build the Lubele. To go. Nienzere Lure, Miaibe. Lay the Maro di Tingo, a new Tavi, a long Nienze Picajai. Eh, a Chalure, Bura Mobu. Yako or a Bure Kama to Bure Lua, a cha, a pin Lure, Bura Mo, to Taribe, Jenny Gori. Yota go. Poor anti gency days, wa Yako did it. The chain or a medieval, no? To daddy, to eta, to chisong dao, dilomutanima, young sali melo, to matilole, yotaku, to ukuri, to chibo, to clo like that, eh? Keysum. A mulu like a chain mabi yotaka in Biamlarora. To the chain or a matemu, what? Through a change in new zurezwa, Yako did it, I may, and all the talai lay melo to matem. Genduria, the gay, yotaku, chessibo yandresinzai. Genduria, the gay, yotaku, the poyan is inzare, pick a jarre, tone a jarre, the gay go mong jarre. I may, Yako mean like the yatakua balisro. Eri a terema, yotaha, payani connection she need. Nata yota meha yerinam about a pure bimpedra. Payane de ha chase set tare at Pajam. Mindy Nimatida. Moe min baby. Me a gorilla ten a mintida jabby. Moele ego do bima. Jump pipiro, nanga pipian and also so pipialine to pian tuyama. The gay da so ye. Payane da yota connection machine buso ye. Payane da to matuake buso ye. Yota moa jump in yama. Ain't a kuma. So baby angel whip biro. Moa is ali sa biro. Nini yama. Dama moile sangamu kambalo. Yo yako to meet azulete. Yota let the ni lavi. A kum lomio. Yota ko yako bien tuyara ha. Yako did it. Paya jump it. A ye amica, paya the king. Eri paya, ya go go gongji baked it paya. Do tira bo, eri paya to go and jump to a kayare. The nea matune to Napan long ebi, do a gongji bedore paya pide. Don't what don't ya yam ni chima. Oh, the gago yesterday la bay and let him a jump in it at chima. A paya to a twig can be a gongji bed at the juewala pide. A payane, Yago tweedwa, Yota tweedwa loos, Rago. Yago gongong delighted. Hallelujah. Ame, her, did it a yeji and maze. Jamaru Bowama, payane connection, mebo a yeji. Payane a to do shell lambo yandra, a yeji. Any payaha, Jamaru tune chase a bee solo shin. Jamaru Bowata dama. Below it, a sea dari shinibzi. Below it, yendurega pikapzi. Jamaro, eri a yari tema. Kagwe beat it, paya. Eri a yari tema, Jamaro go almian jingle beat it, piaf came pite. Hallelujah. Amen. Amen, payane chase at a luya at the ha. Song shones ya jamshi. A lumin than marri piobin pilime. Luri piacibo jansire a yari ha. Then a drop. Gongji yabu yan drop Hallelujah, hallelujah. Payashin namaro bongji bazi. Ame, amazing, amazing. Then at that, yerinama sight had a pubim piela. Then at that, payane a to do twala nida piela. Payane the arigo so unile. A cholu regather arigo, lu a chori sian is so ure. Tumia kunima. Tumia pe mama, mazama. Nia, Saya, Tauyare, Bowari, Pite. Demabume, Luria, thing it. I in so you didn't near Pite, so not then I love it, damn, my mamma ho. Yirinama Saiba. Ame, or then Benama Sait Halezwa.
ကိုအရေးကြီးတယ်မန်ကန်စွာစဉ်းစားပါဖခင်သခင်အပေါ်မှာတိဆောက်တဲ့သူဟာခိုင်မာလိမ့်မယ်အာမင်အဲ့တော့ဖခင်နဲ့အတူရှောင်လန်းတဲ့အသက်တာကဘေးအတားဆီးကိုမဆိုကြော်လွှားနိုင်လိမ့်မယ်ဘဝမှာအတားဆီးမရှိဘူးလို့တော့ဖခင်ကအာမမခံဘူးဖြစ်တယ်ဘဝမှာခက်ခဲတွေစီးတာတွေကြုံရလိမ့်မယ် ကျမကိုယ်လည်းယေရှုကိုရပြီးတဲ့အခါမှာကျမထင်ထားတော့ကျမရဲ့ဘဝကစင်စရီချုံးမှုပြီးတော့ဘာပြဿနာမှမကြုံရဘူးလူတွေအားလုံးကကျမကိုသိချစ်ကြလိမ့်မယ်အားလုံးကကျမကိုကူညီပေးပြီးတော့ဘဝမှာအစင်တွေအားလုံးပြေလိမ့်မယ်ကျမလို့ထင်ထားတာဒါပေမဲ့ကျမထင်တာနဲ့တသက်ဆိုင်အောင်လွဲနေတယ်အဲ့တော့မိတ်ဆွေလေးစိတ်ကူးမယင်စေချင်မှုဖြစ်တယ်စိတ်ကူးမယင်စေချင်အားလုံးစင်ပြေမယ်ချုံးမှုမယ်လူတွေအားလုံးကအသင
ตัวเนี่ยเลยตันมาได้ตัวเพลิเมโลเพียแค่อามาเข็นหาเลยฮาเลลูยาอาเมนเออโยธาตัวนี้กูริกาตัวกูมองจาเลยดูดิอะน้อยยากก็ไปเรื่องจีอาบาลเลยส่วนเลดมาโรดิอันโยธาวีอันลุนยันเซ่พิคเข้าใจตัวตัวเลยตัวเลดิอาเมโยตัวบัวบาลเลยตัวกูริฮัตตัวกูยันเซ่ไปไหมตัวเย่เลฮะอาเมโย ตู้ฮะอาไม่ยอดับฟูเพื่อเดี๋ยวว่าอาไม่ยอดับจะมาเราโกดาลีลูเดียก็มองเนี่ยมาเกาเนี่ยนั่นเจนเนี่ยไอ้ลูเดียก็เลยเต็มปมอ่ะคุยอาณาชีมาโยต้าสุดตัวโกเรียเพื่อเดี๋ยวตู้ตัวนี้โกเรียไอ้ลูมิโอรีดับเพื่อเดี๋ยวส่วนยิ่งมาเราอายุตัวมาแม่ไหมตัวยังซาเปล่าเลยตัวมีอะไรเงี้ยยาวตัวเลยอายุมีมาแม่ไหมเซ็ตจะจำมีมาแม่ไหม ยากกว่าพี่เลยโยต้าเมียอาเมียวงาเมียนงาตาเมียอาเมียวงาคุชิมันไม่ดีลไม่เปลี่ยนตัวยาเมลูรังก็ไม่เช่นเท้าเด็กเหรอเมียตีเล่นตีไม่ตีดูใครอยากมองเห็นงาเราอารมณ์ตีนี่เต็มที่ใช่ไหมสั่งงาโมคังบาลูแล้วเมียลูเรียกูเกิดเนี่ยลูเดียวพี่นี่ละพ่อเจ้าเลยส่งเมียอาเมียวได้ลูที่อาเมียวเร่ กางจีมิงลาจมารุลูอะไรงวยเจกางจีมิงลาดามกับจมารีอัตตาเรมาสตรองพี่เด้เซตไปสัญญามาอาเมยอร์เรกางจีมิงลาจมารุมาชิบุยันรุลูอะไรฮาเลลูยาเอ้ยอย่าเบียนี่ยานิมเลยเอริเบตเตจิมเบียนี่ยานิมเลยลุยลุยนี่เล่มาโชเรเบตเตจิมเรซิเลียนพี่เด้สเวนเบจีเด้ ปดอมันเล่มาโชว์เลยอย่าไปยันอย่าไหนมาเลยพยานเนี่ยเชื่อสิ่งที่ลูริกาไปยันไหนเลยพยานที่เขเนี่ยคอนเนคชั่นสิ่งที่ลูพยานเนี่ยตุ่งเช่าแล้วเนี่ยดูริกาลุยลุยเนี่ยเล่มาโชว์พี่เด้บ่าวลูเลยส่วนพยานที่เขงาเมียร์มาเอาเมียนเจมมายามมิชินเชื่อสิ่งที่จมารุกตัวบุยันด้วยลูชีเอร่าหูตีเด้ด้วยจมารุหันลุยลุยเนี่ยเล่มาโชว์มาโม่ พยานเนี่ยมาตัวยังเนาะก็เสกุเนี่ยกูขันซาเจเนี่ยกูอัดด้วยเนี่ยกูตัวเรศุยเนาะเรื่อยเนี่ยพี่ต้นอาจารย์เล่าชอบตัวมาเว้ยยอดก็ตัวกูเรียตัวมองเนี่ยบาปลุมองเลยเนาะบาปลุมองเลยตัวกูเรียตัวมองน่ากันเลยอาจารย์ยังอ่ะตัวกูเรียตัวอ่ะมีมะกังลูลูมะฮู้จมารู้จังสามาเป็นจีจีเรียกข้ามาก็บอกจังแค่นี้ต้องสักคนอันนี้ต้องอ่ะมาเนาะยอดอิตรีลาดีอัตจีเซนค่ะตายยอดตะกูเยอะทั้งจังอาชาตัวตาอับปางโนกูชิดตีแทยอดตะกูตายยิ่งชี
ยอดะกูตู้กูเรมงน่ะช้าจังไม่หุบตู้กูตู้เผ่ฉิโลยอดะมาบาเป็ดสิบาพี่มาไม่สิตู้มาสิอเป็ดอเผ่ฉิชิ้นขันได้ตาผิดเนี่ยไม่เสียน่ะเตเตยอเป็ดล่ะไม่หุบบาบู้ตู้หลูฤทธิ์จะบาเป็ดสิอ่ะเตยอเป็ดมาไม่หุบดาทําไมล่ะหลูเรียนอี้จะจังมงเนี่ยเออยอดะเป็ดน่ะผิดเลยยอดะตู้กูเรมงอ่ะจังจังยิงอ่ะแม่ๆยะๆไม่หุบ ตู้เผ่ตู้ฉิโลมงปิรอนอกตะคอกถ่มงเนี่ยยาบาเลยซอยอดะดิไอ้แม่กูมีอโกรอะเปลี่ยนเปียวทะเพิ่นตรุดิตาไปมงใจนอกตะตรุมงยาเจนเจ้าเมียบาเลยซอยอดะไอ้แม่แม่ลุเตนเตไอ้แม่แม่ดาวตูลูเรยะเตมงเนี่ยเจ้ามาเมซอลูชั่นเนาะอเผ่ฉิดตาบู
Luria Mone. Jamaruha, Gong in parking a chichimida carriage. Gong in parking a mienada carriage. Gong in parking a Jamaru mienada beadre almin chine. Tum yam mayare a queen yede. Tum yam mayare gusai chine. Say charmuri. Jamaru canzare kama. Luria Mone. Duria or pay up it, a majan luria monine. The girl no, go ni le, pure me solution, go ni lego, payaga, chimia melo, a matema to rumer, to ru alonga, yota go pia go guayares, or the near bims of yota go paya, chimia melo, deba yara pity. The girl go ni go paya, chimia me, gongi be me, jai harris, suraga, ni go rein in a wamia amali. The medu go you wamia night. Do go read at Amen Matunai. To get a pitana, yota pitana, mahobu. To a gore pitana. Through your insecurities or a go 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 long chomu machide pitana, chide. At the cardia matin payane but the pido. No paya mienada canza, paya gongi canzara, lurid the momo jam impenitade, a moile, paya the king, tanga lare, jupayone. A mette good thing, yongji jengale, lurimomu yandra pianita. Jama da darema. Jama piane, a du shala neca, jama piao chitte, piale jama chitte, jama yongji. Ere jama confident and yanshi. Jama a mette she, jama ma jupa yongne she. Rare luri pupiare kama, chu luri alolone, and jama mona. Alolezo, jama jupa yongshido. Truma jupa yongshi. Tru piaza gama bio. พยาบิ้วไปตรุมานามถองตะเมจม้าพยาทခင်ซีอ่ะนี่พ่นปะจินคันอ่ะตะนี่มาเมกาเชชโกจม้าอู้ซอมเมลุงเกเรเมียซอจม้าอะเพียงเปียงเลยเมอะตินโนจีผิดละเมจม้าอะลุเปียวเรกาลุเรอ่ะม้งเนี่ยดีๆอ่ะตุกกุตุอะยังทินจีอ่ะดีๆตุกกุตุอะพรอพิดเนี่ยตะเกเรจม้าโกจม้าพรอพิดอ่ะมะหุบป่ะจม้าพยาทခင်ยงจีอ่ะผิดเดพยาเนี่ยปะตะปิ้วจม้าตะจวอ่ะพยาเนี่ยปะตะปิ้วจม้าเทมาเสิกชะมูชีอ่ะ ทำไมเราลูรีก็มงจ้ะตรุจม้าน่าจะมาไม่รู้ป่ะตรุไม่กล้าเลยจม้าไล่ปิ้วนี่ล่ะไม่รู้ไม่สวยจม้าปิ้วมั้ยลูรีจ้องใส่ได้ไม่จ๋าบานะติ้งมงเนี่ยลูรีก็อาจารย์ป่ะแช่อะเมียๆซะๆไม่รู้ป่ะมงจินเนี่ยลูก็ไม่มงนี่มาเว้ยผิดเลยอภิชิโลมงเนี่ยลูชื่อไอ้แม่ๆโลมงเนี่ยลูชื่อ นี่มงจนเนี่ยหลูอ่ะတော့มงนี่มาပဲအဓိကသူတို့မုံဝင်ခြင်းအကြောင်းကြီးอ่ะပါလေဆိုတော့သူတို့เนี่ยမတူလို့ဖြစ်တယ်သူတို့เนี่ยမတူလို့ယောသဟာသူတို့เนี่ยမတူတဲ့အတွက်ကြောင့်သူတို့ကိုရီးယားမုံနေဒီနေ့ جماعه သူတို့เนี่ยမတူတဲ့အတွက်ကြောင့်သူတို့မုံတာဖြစ်တယ်အဲ့မုံနဲ့လူတွေเนี่ย လိုက်တူဖို့ရန်အတွက်မကြိုးစားပါနဲ့စတန်စထရောင်းအားမလျော့ပါနဲ့ရှေ့စပြီးတော့ဖျားခင်ခေါ်ထားတဲ့အရာကိုဆက်လက်ယုံကြည်ပါကျမတို့က Not the Cadiama, Elmichonia, be so ye, go go, to me, and two arm at the knee boy and the Sinzare. Pablo Les, strong Piamas, a weak Pialite, go go, ah, yo, doare, Melodobu, Nadrun and Maturita, Madame Mayachino, and I am any mea, and I'm out through Tona Jalime, Nadrun and Dureta, Mabeto, Madame, not imitating I'm a pure robu, a pingago chitte, a yaw, mea, and needome. จมารอลุลุพูยันดรมะหุบอาเมสแตนสตรองอาเมยอเนฮาเลลูยาจมารอะเตนโนมาจมารอะเตนโนซาเรคามาลูโจเรียะมะใจอะเตนโนบาจังมุลุเลยตรุมะใจดาบาจังมุลุเลยจมารอจี้รอชาโตบาตาสกาเนสุตองอะชาโตบาตาสกาเนสุตองนากะตรุมะใจเปมเพยาทิกินใจลูโจเรียะจมารอะเตนโนมะใจจาบาจังมุลุเลจมารอะเตนโนเอวินเกลีปวยรีลาไรลุเตดรุ ตรุบาเจียวเลยซะไอ้ดีเอ็มซีอะเต็นเนาะอะเป่วยไม่ลงใหญ่ไม่นายล่ะไม่ติฮะจม้ารอป่วยลงเลยสเตจโชว์รีลงเนี่ยหมอบูเอวินเกลีป่วยลงดาผิดเดลูรีเกตินจินยาปูยันตรุลูรีคริปโตกูตีลาปูยันตรุลงเนี่ยแต่แม้ตรุอ่ะวีพันเลยบาละวีพันเลยมะนาโลลงผิดเดตะเกเรเนาะตรุบ่มาเลยไม่ทิไข่ตรุเลยลุงไว้แท้อ่ะหมอบูตรุเอ็มมาลาลงดาเลยไม่หุบูตรุเลยสะกัดนี่ดาไม่หุบแล้วบาจังไม่รู้วีพันเลยมะนาโลลง แต่เมื่อจม้าตรุเยสกาวดานาถามมีคันซาบีตั้วขึ้นมาซื่ออะคู่เฉยมาจม้ารู้ลุกขึ้นได้อย่างนี้ลุกขึ้นมาเราไม่เข้า
ကျမတို့ဝိညာဉ်ဖားခင်မိခင်နေတဲ့ကျမလက်တွဲတယ်ဆရာဇုံလေးအောင်ဆရာမရင်းမျိုးနေတဲ့ကျမလက်တွဲပြီးလှုပ်ဆောင်နေအဲ့ခါမှာဘာပြောလဲဆိုတော့ဆရာရေတော့ကျမကလည်းပြောတယ်လူကတကယ်ကျမတို့ ငါတို့မင်းကိုအပြစ်ဝကူညီပေးမယ်။မင်းလောင်းရင်မိခံနေနဲ့။ငါတို့နဲ့ပဲလုပ်ပါ။တကယ်တော့ကျမတို့တွေလက်တွဲမှုကသူ့ဘာမှမထိခိုက်ပါဘူး။တကယ်သာဖခင်နိုင်ငံတော်မှာသူပါဝင်ချင်တာမန်နေဆိုပါဝင်လို့ရနေတာပဲ။ဒါမှမပါလဲ။တိုက်ခိုက်တာဖြစ်တယ်တသက်။မသိရင်ကျမပဲအပြစ်တစ်ခုခုလုပ်ထားသလိုလို။ ကျွန်မတို့ကျွန်မဝိညာဉ်ဖားခင်မိခင်နေပဲအပြစ်တစ်ခုခုလုပ်ထားသလိုလို့လူရဲ့တိုက်ခိုက်မှုကတခါတလေမှာသင့်ကိုယ်သင်စိတ်ချမှုတွေကြာစင်စေရယ်ရောတဲ့ရဲ့အိမ်မက်တာဘာအပြစ်ရှိလို့လဲအဲ့ဒီအိမ်မက်ကလည်းသူ့ဟာသူမက်ချင်တာမက်တာမှမဟုတ်တာဖျားသခင်ပေါ်ပြတဲ့အိမ်မက်ပဲဖျားသခင်စုံဖက်ပေးတဲ့လူတွေနဲ့မိသားရဖွဲ့တာဘာအပြစ်ရှိလို့လဲခြားတော့ဘာသာစကားပြောတာဘာအပြစ်ရှိလ
Pajamo monsia lule. Pajamo macam piosia lule. Hame. And her sarin, it like I moved it. Yendua. Jamari a terima. Suswechet. Jamari a terima. Mondi chin in it. Suswechin in it. Like I did it. Major, and I net in dinima, like I can yard it so yet. Jamapio Vagene. Truji Napoleon Robin Malobane. There is a garage of arming it, Wabane. Alimineo Wabane. Payao with Sapio Colomusum pepper. Ame Jama Olu Bure Lurijma Bure, Jama Jama Winnie Park and Beacon, except your letter, O Mabe. Everything the Gunijan Guni Magunijan lay yard. The girl may say. Money, my cholery, that's all of your name, Lueu. But Lucy threw a decay goony bean air lurry pitting. We jama. I'm night help and beer lurry. That makes you jump your kid. The way Pia came to my colonel come a Piake and Ozia gone. Juma would take kite luria. Juma that I'm a jama pissy genere. Celebrate help and a lurry pillar. Hallelujah. Juma salon, they had a session and a chow goom and pure is the galley. Jamani to passage. Tara Payadi, Naba Mashiro Mudi Piri, Chelsea Machi, Ludi Nanai Abedo Punan the knee. Tara Payadi, Naba Nai Mazaro Mudi Piri. Now Mondo Duro Night, not a low piezon lamey. Now Mono Luro Night, not a low piezon lamey. Bete Male, Tara Payao Gozare Soy. Throw Gozamala, Payao Gozamala, Nakuro Jamaru Juiali. Jemaru teru jauh me, teru ye, wepamu, menalu mu, sesuai mu, ari spirit ego jemaru ga, lesho piro, shompi lai me, ari tema jemaru piawu lai me, jauh yang lai me, so ye no, jemaru ha, payah loro lene yau la nai mama ho, tapi ari iya ego jemaru ga, mahu pun ngah payah we kozame, tenu belu we piu piu ngah payah lo kai nai we selo me, payah ke Pia the king up on my tari agency row benga, let we low me, then some pet is so yen, Babylam ledilla, Truriga, saying a low piece on poyan dropilla lame. Yota gumana lure a curia, yota ye, you buy yon piece on boya and dwa, guniare lure pilla. Wow, how day? Throw yon salo da yota ga ego to be out dora. Mahoos on yota. Shin be him came on, but yin gum jibboy and a guru bu yawsia jump shoe. Me through ye, both some pitching. Pure mezzo, you know, through a yotaku, nangajatuabo, lay lemma way bay the lobe. The car, no druga, yotaku, kuni are lure pitwara pit. Ame, ero. Let have a mezzo. Luo goes agent, payao goes agent, davi gown. Meo goes agent, payao goes agent, davi gown. Ame, a men's or abdule, shimbian or lure pite, lure early, shimbian or lureo. Goes agent, jarabe, goes agent, ziai, oh.
ဟုတ်ရှင်ဘင်းဆိုအားလုံးရှိရလေပစံလည်းရှိရဟလာရှင်ဘင်းဆိုအားလုံးကိုအတွက်ကိုအတွက်သူတို့ဟာအားလုံးလုတ်ပေးနိုင်တယ်မိစေတင့်ကိုအားလုံးလုတ်ပေးနိုင်နေဆိုတဲ့လူတွေကို reject လုတ်ရမယ်အချိန်တစ်ခါတည်းမှာတင်ရောက်လာလိမ့်မယ်ဖရာအတွက်တင့်တင်လူတွေကိုလိုက်ပြီး reject လုတ်ဖို့ပြောတာမဟုတ်နော်အဲ့ဒါဆိုရင်မိုက်မဲရကြာသွားလိမ့်မယ်ဖရာချိုးလူတွေ appointed လုတ်တင့်ကိုထားတာပေးတဲ့လူတွေရှိရဖရာခင်တင်တဲ့အတူတူလက်တွဲပြီးလုတ်စေတဲ့လူတွေရှိရ လူတွေလိုက်ကျမတို့reject လုပ်ဖို့ပြောတာမဟုတ်ဒါပေမဲ့ဖရားသခင်လမ်းနဲ့လွဲစေတဲ့လူတွေအသက်လွတ်တဲ့တိုက်ခိုက်နေတဲ့လူတွေအသက်လွတ်မနာလိုနေတဲ့လူတွေအသက်လွတ်ဆွဆွဲနေတဲ့လူတွေဒါပေမဲ့လူကဖြစ်ချင်တော့မင်းလိုနေရမှာရောက်နေမင်းဆိုတာအားလုံးလုံနိုင်တယ်သူ့မှာခွင့်အာဏာရှိရအားကိုးခြင်းစရာလူဖြစ်နေဒါပေမဲ့အဲ့လိုလူကိုတင်အားကိုးမှာလား တကယ်လို့ရောတက်နေနဲ့သူ့အကိုရင်းနဲ့အစဉ်ပြောင်းသူပေါင်းလိုက်ရတယ်သူ့အကိုရင်းလိုပဲဟေးလာလာနဲ့ဟလာတယောက်နဲ့တယောက်တွေ့ရင်ဖះเจ้าမပြောဘူးယူပါယုံနေเจ้าမပြောဘူးဘာမဟုတ်တဲ့အရာတွေနဲ့ပဲတော့ပြောပြီးတော့အချိန်ကုန်ခံအဲ့လိုကိုကောင်းကောင်းမလုပ်အဲ့လိုမျိုးတွားရင်ရတယ်ဒါမှမဟုတ်ယောတက်ဟာအဲ့လိုဖြစ်မခံသူအားမလျှော့သူ့ကိုဖះခေါ်ထားတဲ့အရာဖះပြောထားတဲ့အရာပဲသူဆက်လုပ
Payakozaba. Lurigo goes on tinta payao gozaba. Luim yenau jirata payayam yenau jiba. Payago coloma. Ame shovane. Payad cane a to do shall em up. Yedrinama sighted than a piovim chipazi. The alongu jodo alime. Hallelujah. Piova jubilee to come on alongu jodo alime. Ame. Then would see that a see that jenny alongu then jodo alime. Manalo genus, suasion, yeah. My naga go, my piercing. I'm Luritim, Manalo, Lutin, don't cap evil chance in Nila. Sello Balisi, Tibua, Paya the King, ha, and Queen Machine, but do my damn Tilo me out, Pete. Luritimo, Manalo, red, a dredge on them, a gong jang with them, Majada Japionilla. Sepio Balisi, throw pure yajam, then don't come yaw ya. Payad can not think who God will be tired. Payad can think by my shime. Hallelujah. Amen. Piobong, I jot up Piabe Pide. Luri wung am a jabu. Amen. A yota heart as out to a amiobu pide. No two ye leha amiobu yakoga pure. Mea. It is strong pide lupide nata. Me a guri, but how did the piapoy and regency is on a dee? Ruben amake me ain't it, baby. Ame Ruben, Michiro Male, Yura jam baby do. เอโกรุปิวยาวซาไลเตเอโกรุปิวยောက်တဲ့ခါမှာလဲမင်းအစင်မပြေခဲ့ဘူးဆိုတာငါပြန်ကြားရတယ်အေဂိုရုပြောက်တဲ့ခါဖာတော့ပေါ်တိပါရဲ့အိမ်မှာသူနေရတယ်၁၂နှစ်ကျွန်လောက်ရမိစခဏလေးမဟုတ်၁၂နှစ်ဖြစ်တယ်၁၂နှစ်ဆိုရဲကာလနေတာမဟုတ်စခဏနှစ်ကနေပြီးတော့၂၀နှစ်ရှစ်နှစ်အထိတိုင်အောင်ပေါ်တိပါရဲ့အိမ်မှာရောတဟာကျွန်ဖြစ် နိုင်ငံခြားမှာကာချာမတူရင်ကျိမှုမတူဘာသာစကားမတူအဲ့လိုမျိုးနိုင်ငံမတွားပြီးတော့အဖေအိမ်မှာအချက်ဆုံးသားဘွားကနေသူများရဲ့ခိုင်းဘက်ဖြစ်သွားငါမရင်းနေရာမှာလေယောသက်ဟာအာမယောကေယောသက်အာမယောရဘာကိုကြည်ကြံပြချင်မှာတို့သိရတယ်သိလားကျမတို့ကဘာကြံခိုင်းကြီး39မှာအငယ်2-6မှာတို့ကကြည်အောင် ထာရဖျားသည်ယောသက်ဘက်၌ရှိတော်မူသည်ဖြင့်သူသည်အကြံထားမြောက်တိုင်အေဂုတုအမျိုးသားမိမိသခင်အိမ်၌နေရလေသူဘက်၌ထာရဖျားသည်ရှိတော်မူ၍သူပြုတ်လျက်ရ၌အောင်စေတော်မူကြောင်းကိုသခင်လည်းသိမည်ထို့ကြောင့်ယောသက်သည်သခင်ရှေ့၌မျက်နှာရ၍ခစားလျက်နေရ၏သခင်သည်လည်းမိမိအိမ်တွင်အိမ်အုပ်အရာနှင့်ခံထားလျက်ဥစ္စာရှိသမျှကိုအပ်လေထို့သို့အိမ်နှင့်ဥစ္စာရှိသမျှကိုအုပ်ဆိုးစေသည့်ကာလမှစ၍ထာရဖျားသည်
near Raima, Payane, a to do salapiro shaman edu pide.
အဲ့တော့အာမေယောဆိုတာဘာအာမေယောနော်ဘလာဒီအာမေယောတော့အဲ့ဒါကိုပြောတာမဟုတ်ဖယားနဲ့သူနေကြားတွေကကနက်ရှင်အာမေယောတော့ဒီနေ့မိတ်ဆွေကျမတို့သိအရေးကြီးရယ်ဖယားနဲ့ကျမတို့တွားလာခြင်းမှာအာမေယောတော့ဘူးလို့ရတယ်အဲ့ဒါဆိုရင်တကြံနဲ့နေရာတွေမှာအာယောမှာမဟုတ်ဖယားနဲ့သူအတူတူတွားရတဲ့ဖယားသူ့ဘက်မှာရှိ ဖယားသူ့ဘက်မှာရှိတယ်ဖြစ်တဲ့အတွက်ကြောင့်သူလုံးလေတမျှမှာအောင်မြင်ခြင်းခွင့်ရတယ်ရုတ်တကလည်းပဲအာမေယောပဲနဲ့ရောက်တဲ့နေရာတိုင်းမှာအကောင်းဆုံးစိတ်ခံနေဆိုတွေ့ရတယ်တကယ်လို့စိတ်တကြပြီးတော့ဘဝကိုလေပြီးသွားရင်ရတယ်အကျုံလူတွေဆိုလို့ပဲလုံးမှာဘာမှတော့အခက်ခဲမကြွသေးစိတ်ကစလေနေပြီသူတို့စိတ်လေးရခြင်းအကြောင်းရင်းကလည်းជីကြီးမမလည်းမဟုတ်ရီးစားနဲ့ပြက်လို့ဖုန်းလိုင်းအင်တာနက
khay ri ga alaw ma ji bu da ba me ai te te le ri twa sait cha yoga ya de lu ri ga po mya la de so twi ya ba cha ma lo le khan nai yi ma shi do lo phit de lu ri ga po khat la lo ma ho khan nai yi ma shi do ai lo pyo lo tin sait cha yoga ya ni de so yin no da tin o jama we phan chin lo pyo da ma ho ba generally ye bu ya a phin pyo pya chin na ba ဘာကြောင့်မလို့လူတွေကစိတ်ကြယောဂရလာလဲဆိုခန္ဓာရည်တွေနည်းလာလို့ဖြစ်တယ်ခန္ဓာရည်နည်းလာတဲ့အတွက်နည်းနည်းလေးကြုံရရင်တော့မှမများစိတ်လေနေပြီအဲ့ရောသက်တာအကယ်လို့အဲ့လိုမျိုးဖြစ်ခဲ့မယ်ဆိုရင် तू လဲရောင်းစားခံရတယ်ကျွန်သွားဖြစ်တယ် तू များအိမ်မှာကျွန်သွားဖြစ်တယ်နော်ကျွန်ဆိုတော့ပြောရမယ်ဆိုလို့ရှင်လကလည်းမရအောင်အဲ့ဒီနေရာမှာကကျွန်နေရလကရတာမျိုးလည်းမဟုတ်တင်လကမရအဲ့လိုလိုချင်စိတ်ရှိလားကျွန်မမသိလားကမပေးဘူးအလုပ်ပဲလုပ်ခိုင်းမယ်ဆိုလုပ်မလားသိကြတယ်ဘယ်သူမှလုပ်ချင်စိတ်ရှိမှာမဟုတ်အကောင်းဆုံးလုပ်ဖို့ဆိုတာဝေးရော Okay လားကမရတဲ့အလုပ်မှာဘယ်သူမှအကောင်းဆုံးမလုပ်ချင်ပါဘူးရောသက်ဟာအဲ့လိုမျိုးနေရာကိုရောက်သွားတာဒါမဲ့လေရောသက်အကောင်းဆုံးလုပ်တယ်ဘလောက်တောင်အကောင်းဆုံးလုပ်လေဆိုလို့ရှင်အိမ်ရဲ့အိမ်ထိန်းဖြစ်လာတခုလုံးအိမ်တခုလုံးထိမ့်သိမ်းရတဲ့သူဖြစ်လာတယ်ဘောဒီဘာရဲ့စီးပွားဘောဒီဘာရဲ့အတွင်းအပြင်အတွင်းအပြင်လို့ပြောတဲ့အခါမှာအိမ်တွင်းအရေးတာမကောက်ဘူးအိမ်အပြင်စီးပွားရေးလုပ်ငန်းတွေပါကြည့်ရှုရတဲ့လူတယောက်ဖြစ်လာအတွင်းအပြင်လို့ပြောတာ哦အတွင်းအပြင်ဥစ္စာရှိရှိသမျှဆိုတော့ဘောဒီဘာမှာဆိုပါစို့အခြားအိမ်တွေအခြားမျိုးတွေမှာဝယ်ထားတယ်ဆိုလေအဲ့ဒီအလုံးရောတက်ပဲခြင်ရတာဖြစ်တယ်နိုင်ငံတကာမှာဘောဒီဘာ business တွေရှိတယ်ဆိုရင်လည်းအဲ့ဒီအလုံးရောတက်ပေးကြည့်ရဖြစ်တယ်အတွင်းအပြင်ဥစ္စာရှိရှိသမျှဘောဒီဘာဆိုတာကမိတ်ဆွေသိလားဖာရောရဲ့ဒီပြောရမယ်ဆိုလို့ရှိရင်အမတ်တယောက်ဖြစ်တယ်ဖာရောရဲ့အားကိုးရတဲ့လက်ယုံတယောက်အဲ့လိုမျိုးလူကပိုင်ဆိုင်မှုအဲ့လိုမျိုးလူရဲ့ကြွေဝမှုနည်းမှာမဟုတ်ဘူးအခွင့်အာဏာနဲ့လုတ်တဲ့အရာတွေနည်းမှာမဟုတ်ဒါပေမဲ့အဲ့ဒါတွေအားလုံးကိုဘယ်သူကကြည့်ရလဲဆိုလို့ရှိရင်ယောသက်ကြည့်ရတာဖြစ်တယ်ယောသက်ကအဲ့လောက်ထိအကောင်းဆုံးအသက်ရှင်တယ်ပြောချင်တာသူဒုက္ခရောက်ပြီမဲ့သူစိတ်မလီသွားဘူးအကောင်းဆုံးဆက်လုံးနဲ့အားမလျော့သွားမိတ်ဆွေအားမလျော့ပါနဲ့အာမင်အားမလျော့ပါနဲ့သူကြုံရတဲ့အခြေအနေတွေထဲမှာသူဖြစ်ချင်တယ်လို့တွေမဖြစ်လာသေးပေမဲ့အကောင်းဆုံးဆက်လုံးနေပါဖြစ်ချင်တာဖြစ်မှာပဲအကောင်းဆုံးလုပ်မယ်ဆိုရင်တော့နောက်ကျသွားပြီဖြစ်ချင်တာတွေမဖြစ်လာသေးပေမဲ့လေအကောင်းဆုံးဆက်လုပ်နေပါအာမင်ကျမတို့တွေဖခင်ကြောင့်နေတော့ဖွင့်ချင်တာပေါ့ဒါပေမဲ့ဖွင့်လို့မရသေးတဲ့အချိန်မှာအခုလက်ရှိအနေအထားမှာအကောင်းဆုံးဆက်လုပ်နေပါဖြစ်ချင်တာတော့ကိုမိသားစုနဲ့အတူတူပြန်နေချင်တာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဖြစ်ချင်တာတွေမဖြစ်လာသေးခင်မှာကိုရှိတဲ့နေရာမှာဖြစ်တယ်လို့မနေပါနဲ့လလစပယ်မနေပါနဲ့အကောင်းဆုံးလှုပ်ဆောင်ပြီးတော့နေနေပါအကယ်လို့များဒီနေရာကတင့်ကိုဖျားချင်းချက်ထားတဲ့နေရာဖြစ်နေဘလို့လုံးမလဲအကယ်လို့များအဲ့ဒီနေရာမှာဖျားကင်တင့်ကိုကြီးမားတဲ့ခွင့်အားနိုင်အနှင်းချင်ဘလို့လုံးမလဲဒီခါလေးမှာကျမတို့မတင်ထားတဲ့ပုံစံနဲ့ဖျားကင်ကောင်းကြီးပေးတတ်တယ်အကောင်းဆုံးဆက်လုပ်နေပါရောတဲ့ဒါကြောင့်မသူအကောင်းဆုံးဆက်လုပ်တယ်သူ့စိတ်ချလို့ရတယ်အားလုံးအနှံလို့ရတယ်ဘလောက်ထိတောင်လဲဆိုလို့ရှင်ဖိုးဒီပါသူစားတဲ့အရာလို့ဘာမှမသိဘူးတဲ့ဘာတစ်ခုကိုမှမသိကိုယ့်အိမ်မှာဘာပစ္စည်းရှိလဲမသိဘူးစီးပွားတွေဘလောက်တိုးတက်နေလဲမသိဘူးကျွံပနေအောင်ရှိနေလဲမသိဘူးဘာဆိုဘာမှသူမသိတော့အဲ့လောက်ထိတောင်မှရောသက်ဟာအားကိုရတယ်လက်လွှဲပြီးတော့ယူပေးနိုင်တဲ့အထိတာဝန်ကြီးတယ်
king a yet a long money, two bong low be nine. Two bong low be a no. Song show on low be a ho. A joe two bong lomes are cut and not to let a yap you do. A little mo, you're the let him a two bonnet. The camion, the gong here two charity, don't it to pay a she at each other. Pay out, Louis, me and I. We are not quarrel, you're the pumping, ginger, a twee, silly lie. The near me, Jomens, you're the loma handsome pin. Handsome, so you chore out with Bjorn, I'm a hope. You're the ha. The gay good that ye yep. Pumping, ginger, pido. The carry. The yes one need hiding up. The gay not to a chun the alley. Chun the else is the binny, the carry, poil and jay, pido la. So hard to need any alolo alum seed in it. No. Injis will let noon babby, a lupin yama. Tell me you're the alumum hobo. Long was smack pin at twist dia. Maisie. Do a being came a picking there, being came bones and a muninia, Peter. Eh, Julia, pitching out the coop, lashing nay need a bone at the coop. Pitching out of Gababa be dear home is here. I mean, nay need a rope. Lantega, no? The pace I might tie needed Louis Bones and Mune. Miss Willem, you tomorrow, Nene Lumiabo. Say the labor. Alumi Bones and Mobile. A girl with a yota, the Susan Bibi, and yes, a body for me, Malay, too. No, Messi Jazzia, Jamshu, Jamatimari, Yota got the key, got tension, the year. Smipian, Nene, at the Jamulu. Too, my body pie, yea, may maga, same with Zara, silly. Body for me, Malay, too, twist on me, yo. The girl, no. He twists our mullet, Malore case up yet. Twee a tie, San out to Nimbe Arachet. Tamily, you're the Pajamu Nimbele. To my aim, a sheer. Through eight, a mecco to Lemisho. Jump chit to allo, a mecco Lemisho like. Chuluria, my chin in it, so you know, I had a pillar on my mobile, or by ping a sheer nearly my young ye like. You're the alumum twee. Missy Matui van it. The sheer and yellima be yum yatin, they mirror Sunday, the woman's in the Jimara, a medic summer bow. A chinny yarrow, Machinzia, Macauno, who pick on Jalim. You're then in it, do a chin and ya, still a mu aimer to summer portra, Jammy and Machiro, jump yet to have pit day to Jam Luri too, your old carapia will pull and Ramapinai, Dabby Mele, to her aimaku, some money save. A little jump to a zati to a two Niama babe, zati go to Uza Hongwim a babe. Body by me, my twist on to Nimbe, to tea and Nimbe, and Papim Lazar to tea, Tom Jama. The mama, but how chin your laser to tea, they don't send it all out to today in any like Pedro, the amuse me a blue low letter, balloon nine, to come on the rabble. The met to Nimbe, Tane toyame, so late to Dome. Lure colum gentang a payaway colome. Jamane to wink him out, Lure colum gent a payaway a colome. Not payaway pobido jame, ame. The amuse me at two suswe chette and you mute tapido. The girl to Matiale Machemao. The medi amuse me at two blumu town near Lulaila Dilla. Marangene and Mune Lulaila. To go Matiace mare so bureau Lulaila. Suswe chette the pit. Did he make it in suswe chette canny adala? Matias suswe hadala tango. Matia manalo geni caniala. Mondi geni jump tai cani caniala. Habitum up your me. Any lurium coloma, a payao coloma, a luria, payard get them on my tartar agency, a dress sea can and drip chalalime. You're the town ego dwala daha. Do nan or ego dwabu and the simple need wada chalal. Luria thing will pay up bome banango below ninema, masita naimo. Luria thing will pay out and bobe me banango, masita naimo. Paya the king at them will yaw and bobe my pity. Ame, town ego do yaw doare, town emma, a medine do do it, and I'll pay you change her move today. Right time in my paya can a lulu de paya. I don't paya can beroma no majabu, paya can bedoma masobu, a chain me paya can the a lulu need up today. Hallelujah. Ame, or not to do it the dama to get too charry, yota ha. To babe, jonia, jonia, let me show. A corridor mona to tea, that may appear up your egg corridor, to a chilo, bureca, yota to a chi. Low sound is even. To tea, to corridor, a mamma down, majibu, to have a melon to a mako to one can is even. Salon is even.
ပဲသူရောက်ရောက်ဖယားကိုမကြိုက်ကြဘူးလူတွေကဖယားရဲ့နီလန်းနေကိုတိတ်မကြိုက်အိုလွားပြီဖယားရဲ့နီလန်းနေမင်းအလုံးမလုံးနဲ့ငါနဲ့လာအိပ်ပါဘောဒီဖာမိမပြောတယ်လို့ပေါ့ဒါမဲ့သူဆက်ပြီးတော့ဖယားကိုကြောက်ရွံ့နေစေပဲဖယားနီလန်းနိုင်ဆက်သွားနေစေပဲဆက်ပြီးတော့လှုပ်ဆောင်နေစေပဲဒီနေ့အရေးကြီးတယ်ဆက်ပြီးတော့လှုပ်ဆောင်ပါဖယားတင်းကိုပြောရရောက်ဆက်ပြီးတော့လှုပ်ဆောင်ပါ သူဟာဟီဂျက်ဂရိုးသူဟာဆက်ပြီးတော့ကြီးထွားနေတာဖြစ်တယ်ဖယားရဲ့အထဲမှာသူဘက်ကနေမပြောင်းလဲဘူးလူတွေအခြေအနေတွေသူ့တပလောက်ပဲခက်ခဲပါစေသူဆက်ပြီးတော့အကောင်းဆုံးအသက်ရှင်နေစေပဲဖြစ်တယ်ဆက်ပြီးတော့သူဟာကြီးထွားနေစေပဲသူဆက်ပြီးတော့ဖယားတို့ဖြစ်နေစေပဲဖြစ်တယ်အာမင်မယောသားတတ်တာမှာအရေးကြီးရတခုရှိတယ်သူဟာတီးခံပြီးတော့သွားခဲ့ သူဖေကပြောရင်ငါသားမင်းအာမယောတပ်ဘူးအာမယောတပ်ဘူးလို့ပြောတဲ့ခါမှာပါလေသိလားတီးခံနိုင်တယ်အာရှိရေဆိုတာကဒီမှာနဲ့ပြမလဲဆိုဘလောက်တီးခံနိုင်တယ်လဲဆိုတာနဲ့ပြရမယ်ချိုးရဖေကယူပါယုံပေးတယ်ဆိုဒီနေ့ပေးမနှက်ပြန်ဖြစ်လာမယ်လို့ထင်ထားတာနှက်ပြန်မဖြစ်လာတဲ့ခါမှာစိတ်တကြပြီးတော့ဘဝဟောင်းကိုပြန်သွားလိုက်ကြဖေကတော့အသက်ရှင်မယ်ဖေကမို့တော့ဆောင်းမယ်ဖေကခင်ကြီးကြီးမမသုံးပါဒ
yoda ha ni jin nya chin bian khan phit la da ma hop ba bodhi ba aim ma 17 nit thong nei ma 2 nit 13 nit dai dai tu ti khan khay ya da phit de 13 nit dai dai mi ba ne we bi tu mane chin ne niya ma ba ma tu atwa a chou myet ma shi de lo myu khan za de a lout de ko lout pi lo tu ni khay ya phit de အမေသူသီးခံတယ်။ဖျားပေးတဲ့ယူပါယုံကိုသူဆက်ပြီးတော့ယုံကြည်နေသေးပဲဖြစ်တယ်။အဲ့ဒီအရာကသူ့ကိုအောင်မြင်စေရဲ့။ဒီနေ့မှဖျားခင်ကျမတို့ကိုသီးခံတဲ့လူတွေဖြစ်စေချင်တယ်။လက်မလျှော့ဘဲနဲ့ဆက်ပြီးတော့အကောင်းဆုံးအသက်ရှင်ပါ။ဖျားခင်ကတင့်အရင်မြစ်ဖြစ်ပါစေ။အာမင်။ဖျားခင်ကတင့်ကိုအစိုးမှဖျားရဲ့အကြံစီတော်ဟာအလွန်ကြီးမားတာဖြစ်တဲ့အတွက်ကြောင့်ဖယားခင်အခုချိန်မှာကျမတို့ကိုပြုတ်ပြနေတာဖြစ်တယ်ပုံသွင်းနေတာဖြစ်တယ်ဒါကိုရောတဲ့လက်ခံတယ်ဒါကြောင့်လို့ယာကုတ်ကကောင်းကြည့်ပေးတယ်သူသားသို့တော်လေသူ၏လေးသည်အာမယောသူကိုင်သောလက်နက်တို့သည်ဒီမှာရောတဲ့ကိုင်တဲ့လက်နက်ကိုပြောထားတယ်အဲ့လက်နက်ဟာမိတ်ဆွေတင်းရဲ့တက်တာတွေမှာလည်းအဲ့လက်နက်ရှိပြီလားဆိုတာဆင်ခြင်စေခြင်းနဲ့ယာကုတ်အမျိုး၌တကိုးကြီးသောဖယား၏လက်ဖြင့်၎င်းတော်ထင်းဒီဟုသောဣဒရေလအမျိုးဤကြောက်ဖြင့်၎င်းတင့်ကိုမဆတော်မူသောတင့်အဘဤဖျားခင်အားဖြင့်၎င်းတင့်ကိုကောင်းချီးပေးတော်မူသောအနန္တတကောရှင်အားဖြင့်၎င်းခိုင်မာလျက်ရှိအာမင်ယောသရဲ့လက်နက်ကဘာလဲတကောကြီးသောဖျားရဲ့လက်ယောသရဲ့လက်နက်ကဘာလဲတိုးထင်းဒီဟုသောဣဒရေလအမျိုးဤကြောက်ဖျားခင်ကျမတို့ရဲ့တိုးထင်းဖြစ်ခြင်းလေကျမတို့ကိုလမ်းပြပေးခြင်းလေအဲ့ဒီဖျားခင်ကျမတို့ရဲ့ကြောက်ဖြစ်တယ်သူဟာကျမတို့တွေသူ့အပေါ်မှာတိဆောက်တဲ့အခါမှာဘယ်တော့မှမယိုင်လဲရဘူးဟာလေလုယာအာမင်ပြီးရောသဲလက်နဲ့ပါလေယာကုပ်ရဲ့ဖျားခင်ဖြစ်တယ်တင့်အဘရဲ့ဖျားခင်ရောသဲလက်နဲ့ကပါလေသင်ကိုကောင်းကြီးပေးတော်မူသောအနန္တတကောရှင်အားဖြင့်တပွားပါလေရောသဲရဲ့လက်နဲ့ဒီဖျားခင်ကိုရိုတိုင်းပင်ဖြစ်တယ်ရောသဲလက်နဲ့ဒီအချားရမဟုတ်ဘူးရောသဲရဲ့လက်နဲ့ဟာဖျားသခင်ပဲဟောယာကုတ်ကမြင်တယ်ငါသားမင်းဟာဖျားနဲ့အဆက်အသွယ်ရှိရဲ့လူမင်းဟာအာမယောပဲနဲ့ဖျားနဲ့ဆက်သွားတယ်လူဖျားအကြံစီတော်တွေမှာသီးခံပြီးတော့ဆက်နေတယ်သူအကောင်းဆုံးလှုပ်ဆောင်ပြီးတော့နေတယ်သူမင်းဟာဖျားရဲ့လူဖြစ်တယ်ဖျားကမင်းရဲ့လက်နက်ဖြစ်တယ်ဒါကြောင့်မင်းရဲ့တစ်ဖက်မှာဘယ်သူမှမတည့်ရလို့မရ။အဲ့ဒါသင်ဟာကောင်းကြီးခံစားလေမယ်။မင်းရဲ့ကောင်းကြီးကမိုးကောင်းငယ်မင်္ဂလာ။အောင်နဲ့နေတော့အရရဲ့မင်္ဂလာ။သားမျက်နဲ့ဆိုင်သောမင်္ဂလာ။သားမျက်နဲ့ဆိုင်သောမင်္ဂလာ။တကယ်ခံစားသူ့ရဲ့သားနှစ်ယောက်ဟာဣဒရီလာဆက်နွယ်ထဲမှာယောသတ်နဲ့လေဝိကိုအစားထိုးပြီးတော့ဝင်ရောက်လာတဲ့မနာရှေနဲ့အေဖရိမ်ဆိုတဲ့အမျိုးနွယ်တွေဖြစ်လာတယ်။သားမျက်နဲ့ဆိုင်တဲ့မင်္ဂလာဖြစ်လာတယ်။တကယ်တော့သားတယောက်ကပဲသူ့ရဲ့အမျိုးနွယ်ကိုဆက်ခံမှာဒါပေမဲ့ပြောရရင် you will have the devil portion then လက်စားရလိမ့်မယ်မင်းရဲ့သားနှစ်ယောက်စလုံးကိုငါသားအဖြစ်ငါလက်ခံတယ်။ယာကုပ်ကသူ့နှစ်ယောက်စလုံးကိုသူ့သားအဖြစ်မွေးစားတယ်။သူ့ရဲ့နာမည်အောက်မှာသားနှစ်ယောက်စလုံးကကောင်းကြီးခံစားရတယ်။ hallelujah
ဝန်းနဲ့ဆိုင်သောမင်္ဂလာတို့ဖြင့်တင့်ကိုကောင်းကြီးပေးတော်မူပါစေတော့သူကတိုးပွားများပြားတဲ့သူဖြစ်လာတယ်တင့်အဘပေးသောကောင်းကြီးမင်္ဂလာသည်သာရတောင်းလုံး၌ဖြစ်သောကောင်းကြီးမင်္ဂလာသာရကုန်းလုံး၌ဖြစ်ပွေသောမင်္ဂလာထက်သာပြီးမြတ်ထုံးမင်္ဂလာသည်ရောတဲ့ခေါင်းမို့မိမိအကိုတို့တွေအကြီးအကဲဖြစ်တော်သူကောင်းမို့မှာတက်ရောက်ပါစေတော့ဖခင်ငယ်ကြီးမြတ်တဲ့ကောင်းကြီးမင်္ဂလာတွေတစ်ခု
ha, payane to doare du pite. Chanet dare, payane to doare sura, jumaru, no, they beat up, mammya, pay a gangi beat, no, through it, no mabe, through it at the ha, payane to be a middle to wajare, pay out through happy and shajare, or jumaru, moshi kikala, mama, jumaru sabi, or mia, pite. Let me show the caro. พยาตู้เงยเวซินอฉิงกระเดะก็เป็นพยาโหช่าได้ตัวจังตู้อภยาตู้ตีได้ตู้เนี่ยอนาคตหาจี้เนี่ยเลยมั้ยทีนี้เมษวยตีนอะตั้งเงยเวซินอฉิงกระเดะก็นี่พยาโหช่าบาล่ะตู้เมียนี่พยาไม่ตีได้เฉยมาพยาโหยินนี่ได้ตัวผิดบาล่ะพยาหลุริอามโกได้เฉยมา พยาเนี่ยโคลงมีพยาโคลงมีတော့เยยยินซอมัตเตยะเดะลูผิดปาล่ะติงเกาจีตุเมียเนี่ยตุมาหมอซะเต็มไปတော့มัตเตยะบาพยาเนี่ยตุยอดะอမျိုးหาจีเมียเดะอမျိုးผิดล่ะจิมารุแทบไปတော့เปียวเมย์ซุจิมาอะหมายแทบเปียวเสียอะไรชื่อเตะได้แม้ไม่สวยยอดะอမျိုးหาอลนจีเมียเดะอမျိုးผิดล่ะอีตรีละต้ายปีมา အကောင်းဆုံးမြို့နေရာတွေကိုအမွေခံရတဲ့အမျိုးဖြစ်လာတယ်။ဣသရေလတိုင်းပြည်မှာအင်အားကြီးတဲ့အမျိုးတွေဖြစ်လာတယ်။ရန်သူတွေကြီးမြတ်တဲ့ရန်သူတွေကိုအောင်မြင်တဲ့အမျိုးတွေဖြစ်လာတယ်။ယောသအမျိုးဟာဘာကြောင့်မလို့လဲ။ဖျားကိုတိပြီးတော့ဖျားကိုချစ်တဲ့လူဖြစ်နေတဲ့အတွက်ကြောင့်။အဲ့တော့ဒီနေ့မှာယောသရဲ့ကောင်းကြီးမင်းကတန်ပေါ်မှာတက်ရောက်ပါစေ။ဘေးရမစုံ။ရန်သူတွေကိုမကြောက်ဖဲနဲ့
Big day tempo, my yawasi. Yota yenada yendu mishia mo. Yoda yenada yendu rishine. Dave mele yoda yenada yendure along almiendore. Hallelujah. Did my ari big day go pay a can think of beachene. Below opposition ilabasi. Below tai kai muri labasi. I don't know. Almi melo. Say chayon jiba. Ari yota ye big day tempo matayawasi. Hallelujah. Jumane to suit down ya. Pia can be on corrogeno colome. Coro, wejeno colome. Lurio colongenta coro colome. Corrogeno ye lenapsiba. Orogeno would tai kai be de pide. Yandure go corrogeno ye goza tai kai be mapide. Hallelujah. Hallelujah. Yota too. Tai kai de ni gorite oma to matai kai bu. To matai kai. To quen on quen like de. Payaga, we do a chimia do to today. Amen. A payala tema aya.